စစ်ကောင်စီတပ်ဖွဲ့ဝင်တွေအကြောင်းဝင်တဲ့တက်ဆွဲတာစာတင်ကြောင်းတွေတဲ့တနက်ကန်ဝင်ရောက်တာတွေဟာကလေးတွေရဲ့စိတ်ပိုင်ဆိုင်ရာကိုထိခိုက်စေနိုင်တယ်လို့ပညာရေးနဲ့ကျန်းမာရေးအတိုင်းဝိုင်းကဝေဖန်ပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်ခြေကံပညာကျောင်းတွေမှာလုံခြုံရေးအကြောင်းပြချက်နဲ့စစ်ကောင်စီကတက်ဆွဲထားတာပါဒါပေမဲ့လည်းအဲ့လိုတက်ဆွဲထားတာကကလေးတွေအတွက်မလုံခြုံမှုကိုပိုဖြစ်စေပြီးစိတ်ပိုင်ဆိုင်ရာထိခိုက်မှုတွေကိုဖြစ်လာစေမယ်လို့ပညာရေးအတိုင်းဝိုင်းနဲ့ကျန်းမာရေးအတိုင်းဝိုင်းကပြောဆိုကြပါတယ်ကျောင်းတက်နေတဲ့ကလေးများစွာရေတော်ပုံကာလအတွင်းစစ်တပ်ရဲ့ရဲရဲဆက်ဆက်ပစ်ခတ်နှိမ်နှင်းမှုတွေကိုမြင်တွေ့ထားရသူတွေဖြစ်တာကြောင့်ကလေးတွေရဲ့စိတ်ထဲမှာကြောက်လန့်စိတ်တွေရှိနေလိမ့်မယ်လို့ဆိုကြပါတယ်။ဒါကြောင့်ကျောင်းဝင်းနဲ့လက်နက်ကိုင်တွေဟာလုံးဝမအဆက်ဘူးလို့ Thinking Classroom တီထောင်သူဒေါက်တာသိန်းရင်းကပြောဆိုပါတယ်။ဒီ3နှစ်လမှာဖြစ်ခဲ့တဲ့အရေးခင်းနေမှာဒါလက်နက်ကိုင်တပ်တွေကရဲရဲဆက်ဆက်တပ်ဖြတ်ခဲ့တာဒါလူငယ်တွေကလေးတွေကိုယ်တိုင်မြင်ခဲ့ရတဲ့ကတော့အဲလက်နက်ကိုင်ပေါ့ဒီစစ်တပ်လက်နက်ကိုင်မြင်တာနဲ့ကိုထိတ်လန့်နေတယ်စစ်ကားတွေမြင်နေစစ်သားမြင်နေဆိုရင်ဒါထိတ်လန့်နေတယ်ဆိုတော့အကြောင်းဝင်းနဲ့မှတက်ပြီးဆွဲထားတယ်အကြောင်းထဲကိုစစ်သားတွေဝင်နေအခုဓာတ်ပုံတွေကျွန်တော်တွေ့တယ်နိစစ်သားတွေအကြောင်းထဲဝင်နေအကြောင်းသားတွေကိုမုံလာကြွေးတာတစ်ဖက်ကတော့သူတို့စီယုံနာဖြစ်ကောင်းဖြစ်နိုင်တယ်သူတို့စစ်သားတွေကရံမလုပ်ပါဘူးကလေးတွေစတင်တော့ကုညီပါတယ်လို့စီယုံနာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့မြင်တာနဲ့ထိတ်လန့်နေနောက်ပြီးဒါမျိုးကလည်းဟိုဒီမလုပ်တင်ဘူးလေမလုပ်တင်ဘူးစာတင်ကြောင်းတွေကလေးငယ်တွေဟာငိမ့်ညမ်းမှုတွေမြစ်တာတရားတွေနဲ့သာအတူရှိနေရမှာဖြစ်ပြီးအခုလိုလက်နက်ကင်တွေအကြောက်တရားတွေကြားမှာလုံးဝရှိမနေသင့်ဘူးလို့စီရီယန်ဆရာတူကပြောဆိုပါတယ်စာတင်ကြောင်းဆိုတာတကယ်ဟိုမြစ်တာတရားတွေနှုတ်ထွေးမှုတွေလွတ်လပ်ခြင်းတွေငိမ့်ညမ်းခြင်းတွေစုထားတဲ့နေရာမျိုးကြီးပေါ့နေလေဟာအဲ့ဒီနေရာမျိုးကြီးမှာအာဒီလိုအလူသက်လက်နက်တွေကင်ထားတဲ့လူတွေကနော်အဖွဲ့အစည်းတစ်ခုကအင်အားကြီးနဲ့ပြပြီးနေလို့ရှိရင်တော့ကလေးတွေအတွက်ဘလို့မှစိတ်သက်သာရရမယ်လို့မထင်ဘူးမိဘတွေအနေနဲ့လည်းစစ်ကောင်စီကဖွင့်လှစ်မဲ့အကြောင်းတွေကရမယ်ပညာရေးနဲ့ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုကိုတေချာချင်းချင်းဆုံးဖြတ်ပြီးမှအကြောင်းကိုပို့စေခြင်းနဲ့လို့ဆရာဝန်တဦးဖြစ်တဲ့ဒေါက်တာစိတ်စန်းပြူကဆိုပါတယ်ရမယ်ပညာရေးဒီကလေးရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာမှာအများကြီးထိခိုက်ပြီးတော့မှဒီပညာရေးတစ်ခုရလာဆိုတာထိုက်တယ်တယ်လို့မိဘအနေနဲ့ထင်လာထင်တယ်ဆိုရင်ဒီမှာအနေနဲ့ဘာမှထွေးထွေးပြောစရာအကြောင်းမရှိဘူးဒါပေမဲ့ခုနကတော့လို့ပေါ့နော်ခလေးရဲ့အဲစိတ်ပိုင်းဆိုင်ရာတက္ကနာရောနောက်တစ်ခုကကျတော့သူ့အနာဂတ်အတွက်ဘယ်လို potential ရှိနေမလဲအဲ့ဒါတွေအတွက်ပေါ့ရှင်းတယ်စဉ်းစားပြီးမှသုံးဖြည့်စီတယ်စစ်ကောင်စီကအခြေခံပညာကျောင်းတွေကိုပြန်ဖွင့်ထားပေမဲ့နိုင်ငံလုံးတိုင်းတာနဲ့ကျောင်းတက်တဲ့ကျောင်းသား20ရာခိုင်နှုန်းဝန်းကျင်ပဲရှိနေသလိုဆရာဆရာမတသိန်းခွဲကျော်ကလည်းအနာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်နေတာကြောင့်စစ်ကောင်စီရောက်ကပညာရေးအောင်မြင်မှာမဟုတ်ဘူးလို့လည်းထောက်ပြကြပါတယ်ကျွန်တော်ထပ်အောင်ပါ